အားလုံးပဲမင်္ဂလာပါကျွန်တော်ဝတ်တုံမြင်မြင်ပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုးတာရရဲ့တတိဝိလိုက်တက်တည်နဲ့ဘဝရဲကဝိထုတူများဆိုတဲ့စာအုပ်ထဲကယုံကြည်စိတ်ချမှုအရာသာဆိုတဲ့ဝိထုကိုဖတ်ပြတင်ဆက်ပေးကြပါမယ်ဖြိုးတာရယုံကြည်စိတ်ချမှုအရာသာကြံကြံဖတ်ဖတ်အေးကို့မှာနေစရာမရှိလို့အိမ်ငှားရမှာလားညီဟာကမဟုတ်သေးပါဘူးငါသမီးရဲ့အိမ်ငါရှာပေးပါဟုအမေကိုတိုင်ပင်ပြီးတော့အမေကတက်အံ့တော့ကန့်ကွက်ခဲ့လေသည်ကို့မှာရေမီးအပြည့်စုံနဲ့နေရတာတိုက်ခန်းနဲ့နေရတာလကလေးမှအစိုးရကိုတက်လာ150ပဲပေးရတာဘာဖြစ်လို့အပြင်ထွက်အိမ်ငါရမှာလဲအဲ့ဒီတိုက်ခန်းကဘာလို့ပြစ်မှာလဲအငါပြန်တင်ထားလို့ရမှာမို့လားဧအမေကိုဖွင့်ပြောရတော့မီနှင်းစီမှာအမေတယောက်လုံးရှိသေးတာပဲလေဘာပဲဖြစ်ဖြစ်အမေသိတယ်မှာသည်သမီးကိုငဲနဲ့မနေချင်တော့လို့မေး။အိုကွယ်အမေစိတ်ပြက်လက်ပြက်ဖြစ်သွားပုံရပါသည်။ငါသမီးအသက်40ရှိပြီနော်။သားသမီးတောင်လေးယောက်ရနေပြီ။ဒီလိုတိတ်တိတ်နှုတ်လို့ဒီစဉ်းစားဖို့မလိုတော့ဘူးထင်တယ်ကွယ်။အမေလည်းအသက်ကြီးပြီ။စိတ်ညစ်စရာတွေမကြားချင်တော့ဘူးသမီးရဲ့။ပြောမည်ဟုရွယ်ထားမိသောစကားတွေပြန်လည်မြူချလိုက်ရပါသည်။အမေကမကြားချင်ဘူးဆိုလျင်နှင်းစီမြေသူကိုပြောရပါလို့မြင်နေ။သမီးတို့ပေါင်းလာကြတာပဲ15နှစ်16နှစ်ရှိနေပြီကွယ်တယောက်ကြောင့်တယောက်လည်းတည်နေကြပြီပဲခွေလူချင်းတိခန့်ကြရင်အကောင်းဆုံးမနှင်းစီရဲ့အမေကိုပြန်ပြောချင်သည့်စကားတွေရင်ထဲမှာစားစီနေမိသည်အမေနှင့်အဖေကွဲခဲ့ကြတော့ငါနှင်းစီအသက်18နှစ်ရှိနေပါပြီအမေတို့အိမ်တော်သက်9နှစ်ရှိကမှဘာဖြစ်လို့ကွဲခဲ့ကြတာလဲအမေအဲ့ဒီတော့ငါအဖေနဲ့အမေမှပြည့်စုံနေကြပြီသားပါအဖေကအင်မတန်အောင်မြင်နေတဲ့စာရေးဆရာကြီးတယောက်လေးဝင်ငွေကလည်းကောင်းမှကောင်းပေါ့ရန်ကုန်မြို့လေကောင်မှမြင်ကြီးတဲ့တိုက်ခန်းတစ်ခန်းကိုပိုင်ဆိုင်ထားပြီးသားသားသမီး9ယောက်တောင်ရှိနေခဲ့တဲ့အချိန်ပေါ့သမီးရဲ့လက်ရှိဘဝထက်ပြည့်စုံနေခဲ့တာပဲမဟုတ်လားအမေဒါပေမဲ့အဖေနဲ့အမေကွဲခဲ့ကြတယ်အဖေကနောက်အိမ်တော်ပြုတ်ခဲ့တယ်အမေကမန္တလေးကိုတိုက်ခန်းရောက်ချပြောင်းသွားခဲ့ရတယ်အမေမမေ့သေးဘူးထင်ပါတယ်အမေရဲ့နှင်းစီမျက်ရည်မကြအောင်ထိရင်နှာခမ်းကိုတင်းတင်းဆေးထားမိပါသည်ရေထဲကအတန်တွေပွေ့အံမလာနိုင်ခဲ့ပါအမေကိုနှုတ်လံမထိုးရခဲ့ပါအမေမောင်ငယ်အကြောင်းနဲ့အမေတိပါတယ်ကွယ်သူကအရက်တောက်တာပဲရှိတာပါဘာမှရှွတ်ရှွတ်ရှက်ရှက်လုပ်တတ်တာမဟုတ်ပါဘူးအိမ်တော်တစ်ခုမှခွင့်မလွတ်နိုင်စုံအမကအိမ်တော်ကြီးဖောက်ပြန်မှုပဲနှင်းစီသူအဲ့ဒီအဖြစ်ကိုမကျူးလို့မချင်းငါသမီးလမ်းခွဲစရာမလိုဘူးလို့အမေပြောချင်တယ်အရက်တောက်တာကိုတော့အမေလည်းမကြိုက်ပါဘူးအေးဒါပေမဲ့သူ့အမျိုးတွေလည်းပြောရင်မရဘူးကွညီစကားကိုလည်းနားဝင်မဟုတ်လားသူ့ထိုင်တဲ့သူ့ကံပေါ်သမီးရဲ့အရက်တောက်တာလေးတစ်ခုပဲဟုအမေကဆိုခဲ့ပါသည်ဩအမေအမေကအဲ့ဒီဒုက္ခကိုမှမခံစားရဘူးပဲကိုဘာလို့လဲဆိုနှင်းစီအဖေကဒီနေ့အချိန်ထိအရက်ကိုငုံတော်မငုံခဲ့တဲ့ပုံကိုကြီးလေဒီတော့အမေကဘယ်လိုကိုချင်းစာနိုင်မည်နဲ့အမေတီကသူခံစားနာခြင်းရသောအိမ်တော်ကြီးဖောက်ပြန်မှုပြဿနာအဲ့ဒါလောက်ကြီးလေတော့အပြစ်မရှိပါဟုအမေခံယူထားခဲ့သည်ပဲနှင်းစီအန်ကျိတ်လိုက်မိပါသည်ရှိစီတော့အမေရဲ့ညစင်နိုင်ထိုးပြီးမှသူတို့ရောက်လာကြလေသည်အိယာထဲတွင်အိပ်ပျော်နေပြီဖြစ်သောကိုငဲ့ထံမှဟောက်တန်ထွက်နေစေဖြစ်သည်အကိုကြီးအကိုကြီးထဗျာမင်းမင်းဤအတန်ဖြစ်သည်သူကကိုငဲ့၏လက်အောက်ဝန်ထမ်းပုတ်စားဖြစ်သည်အသက်အစိတ်ဝိညာဉ်ရှိပြီးပင်စင်စားဝင်တဲ့အရာရှိကြီးတဦးကြီးအသားဖြစ်သည်ကိုငယ်၏လက်အောက်သို့တောင်ဝင်ထမ်းဆောင်ရင်ရောက်လာကားစားကသူ့ဖခင်ကိုယ်တိုင်တားကိုဆောက်ရှောက်ရန်အံ့နံသွားခဲ့ဘူးလေသည်သို့သောဒီနောက်မှာတော့ဆရာတစ်ဖက်အဖွဲ့ကြကတောက်ပေါ်တောက်ဖက်တွေဖြစ်ကုန်ကြတာမို့တားကိုမဆုံးမသည့်အပြင်သူ့ကြောက်ပြီးပျက်စီးရသည်ဟု၍အပြစ်တင်ခဲ့ကြလေသည်အဲ့ဒါကိုငယ်မှန်သလားရှင်သူ၏အလိုလိုက်စွာဆက်ဆံမှုကြောင့်မေမေတယောက်သူ့ကိုလေးစားခြင်းမရှိတော့ပဲဆရာသမားမို့ယူတည်ခြင်းသာရှိလေသည်ကြည်ညိုခြင်းမရှိတော့ပဲခင်မင်ခြင်းသာရှိလေသည်သူ့အတွက်နှင်းစီတို့တိုက်ခန်းကိုဝင်လိုကဝင်ထွက်လိုကထွက်အချိန်ကိုမစင်းစားအခါကိုမစင်ညင်ပဲရှိနေပါသည်မေမေနဲ့အတူသူ့မိတ်ဆွေကိုတက်ဝင်းလဲပါလာလေသည်နှစ်ယောက်သာတကားဝါမှာအိုဟစ်နေကြလေတော့ဤဒါအဲ့ချိန်လားဗျအကိုကြီးထဗျာနှင်းစီအိမ်တကားကိုခွင့်ပေးလိုက်ပါဤဘလို့ဖြစ်လာကြလဲမူးတာတော့ဗျာဆီယာမကလည်း
ကိုကြီးရောအိပ်ပြီလားဗျအေး तू လဲမိုးပြီးပြန်လာတာပဲအိပ်ပျော်နေပြီဘောဟဲ့နိုးမယ်နိုးမယ်ကိုကြီးကိုနိုးမယ်ပျော်ရင်းမှာပဲဖျားကန်းရှိနိုင်အိပ်ပျော်နေတော့ကိုငယ်ကိုအတင်းလှုပ်နိုးလေတော့သည်အကိုကြီးအကိုကြီးကိုငယ်တအင်းအထံပြူလာသည်ဟာဘာတော့ကွာထဗျာကိုကြီးကလည်းမူးနေပြီလားမူးပြီကွာငါများတော့တယ်ကိုတော်ဝင်ကတိုက်မလို့လာခေါ်တာကိုကြီးကထထကိုလို့ဆိုပြေးနေပါပြီထထကြရအောင်တော်ပြီကွာငါများနေပြီလာပါဗျာကိုကြီးကလည်းရပါတယ်နိုင်နေပါသေးမနေစီမနေနိုင်ဆောင်ဝင်ပြောရပါသည်ဟဲ့ဘလို့ဖြစ်တာလဲသူကမတောက်နိုင်တော့ဘူးနေလို့လည်းမတောက်နဲ့တော့အိမ်ပြန်တော့မင်းမင်းအာဆီယမားလည်းဗျာဒီတိုင်းပြန်အဖိုးကြီးကကန်ချပါဗောဗျာကိုကြီးထပါဗျာကဲပါမတောက်ရင်နေပါဘလုံးဝဲသွားကြည့်ရကိုငယ်အိမ်ရမထလိုက်ရပါသည်အတော်ရှုပ်တဲ့ကောင်းကွာမန်ချက်စတာဝဲဗျဒီညတော်တော်ကောင်းတယ်သွားကြည့်အောင်ကိုယ်ချိန်နီးနေပြီကိုငယ်ခေါင်းလေးချင်ကလှုပ်နေတာတွေ့ရည်အဲသူပါသွားတော့မှထင်ပါရဲ့နှင်းစီဘာမှမပြောလို့တော့ပါတားမိတိုင်းရန်ဖြစ်ခဲ့ရရန်ဖြစ်တိုင်းမိမိအသားနာခဲ့ရတော့နှင်းစီအတွေ့အကြုံများသည်ကိုငယ်နဲ့ပတ်သက်သည့်ဥပိ္ပကစိတ်ကိုမွေးမြူပေးထားခဲ့ပြီဖြစ်လေသည်ထို့ကြောင့်လဲသမီးငယ်ကိုအသာဖတ်ရင်အေးရဲတွင်လဲလျောင်းနေလိုက်မိလေသည်ခဏကြာတော့တကားဖွင့်ထွက်သွားတံကိုကြားလိုက်ရလေသည်သူတို့ပြန်လာတော့ညံ့နဲ့ပြန်တစ်ချက်ထိုးလေပြီနှင်းစီတို့တကမကြီးမှာကို့အထာနဲ့ကိုဖြစ်လေသည်အတွင်းသို့အနှဲငယ်တွန်းလိုက်သည်နှင့်တကားကလန့်ကကြောက်ခနဲပြုတ်ကျသွားကဖွင့်သွားတက်လေသည်သူတို့ဝင်လာခဲ့ကြသည်အတန်အကျဲအကျဲနဲ့မို့မင်းမင်းတယောက်ပါလာကြောင်းသိနေရလေသည်အိတ်ကြမယ်ဟေ့နှင်းစီအိတ်ခမ်းမှထထွက်လာခဲ့ရပါသည်ခေါင်းပို့တလုံးကိုမင်းမင်းအတွက်ယူပေးလိုက်ကြသည်ဖျားကန်းတွင်ဖေနိုလီယန်ခင်းနာသည်မို့ဖျားမလို့ပါထောင်နွားသောချင်းတော်ကလည်းနှစ်ယောက်အိတ်ဖြစ်သည်သူတို့နှစ်ယောက်အတွက်လုံလောက်ပါသည်နှင်းစီတို့တိုက်ခမ်းမှာပေ20ပေ40ရှိသည်အင်းရှိမှာဧကန်းနှင့်ဖျားကန်းပြီးတော့လူသွားလန်းတတဤတစ်ဖက်ချမ်းမှာတော့အိတ်ခမ်းနှစ်ခမ်းနောက်ပြေးမှာတော့ထမင်းစားကန်းနဲ့မိဖို့ရေချိုးကန်းတစ်ခန်းအင်သာတစ်ခန်းရှိလေသည်ကျဲဝင်းမိမိသားစု6ယောက်လုံလောက်စွာနေနိုင်သောတိုက်ခန်းဖြစ်လေသည်ကိုငယ်၏လုံတဲ့အရာချထားပြီးသောတိုက်ခန်းဖြစ်ရာရေမီးမပူရာပဲတင့်တယ်တည့်ရစွာနေနိုင်ရပါသည်နှင်းစီနှင့်သားသမီးများသည်အိတ်ခန်းတစ်ခန်းတွင်အိတ်ကြပြီးအိမ်ပါရီရလုံသောခင်အေးကအဝိစားပြီလိုများထားသောနောက်ဖက်အိတ်ခန်းတွင်အိတ်ပါသည်ကိုငယ်ကအိတ်ရာအတီချရှိသူမဟုတ်ပါဖခင်ကမှလည်းအိတ်သည်လေရသောလူသွားစင်ကြံလမ်းမှာအိတ်ဒီအခါအိတ်ဒီတခါတည်းရင်ထမင်းစားကန်းတွေကခုံရှည်ပေါ်တွင်လည်းအိတ်ဒီသည်နှင်းစီနှင့်အခက်မသင့်သည့်အခါမျိုးများတွင်သူတာဝန်ချသောဇေရက်တွင်သွားအိတ်တာလည်းရှိပါသည်အမြဲတမ်းလူလူမူပြီးမှအိတ်တတ်သူမို့နှင်းစီတို့အိတ်ရာထဲမှာသူ့ကိုလက်မခံနိုင်ခဲ့ပါမူလာလျင်ဟိုကန်တီကြောက်ခြေထောက်ကိုမိုးပေါ်ထောင်းအုတ်နေရန်ကိုခြေနှက်ကန်ဟိုပေါ်တီပေါ်အတော့ကိုပူဆူပဆက်နိုင်လာပါသည်ပြင်းရတဲ့ပွဲရတာဝန်ခံအရာရှိတယောက်ဟူသည့်ဂုံဘုတ်ကိုဖယ်နားမှာသွားချရမည်မသိနိုင်ပါအလုတ်ထဲမှာလည်းတာဝန်ချိန်ပြီးသည့်နှင့်ပလင်းတွေဖန်ခွက်တွေကနေရာယူတတ်ခဲ့လေပြီသူတောက်တမန်လူတကာသိနေလေတော့သူ့စကားကိုအယံဝင်မီလားသူ့အမိန့်ကိုနားခံလိမ့်မီလားသူကဂုံယူစွာပြောတတ်တာကတော့သူမူးလာလျင်သူ့တပည့်တွေကကြောက်ကြကြောင်းလက်ညာကြောင်းစီးမရှိကမ်းမရှိဈေးတွေကိုလည်းမမူးသည့်အချိန်မှာတနာယူမပြောရတော့လဲမူလာလျင်တော့အကုန်ဖန်းစီဒဏ်ရက်တင်းဆဲပစ်တဲ့ကြောင်းမမူးရင်တီးခတ်နိုင်သမျှမူလာရင်တော့ပညာတကြောင်းစသည်လိုဖြစ်လေသည်အဲ့ဒါကိုငယ်မှန်သလားရှင်သူ့အကြောင်းတွေတွင်ရင်အိပ်ပျော်သွားခဲ့ရသောနှင်းစီမှာခေါ်တန်တက်တဲ့ကိုနားထဲမှာကြားလာရလေသည်အိပ်ရာထဲမှာထား၍ထိုင်လိုက်သည်နှင်းစီနှင်းစီကိုငယ်ကသူ့အိပ်ရာထဲမှာလှမ်းခေါ်နေခြင်းဖြစ်လေသည်အတန်ကအမူးမပြည့်တည်းနှင်းစီအိပ်ရာထဲမှထွက်လိုက်၏။ဘာလဲကိုငယ်။ဟိုကောင်လေးပြန်သွားပြီလား။ဘဲကောင်လေးလဲ။မင်းမင်းလေး။မသိဘူးလေ။အိပ်ရာထဲမှမရှိတော့လို့တကားပွင့်နေလားကြည်စမ်းနှင်းစီ။ဟင်းအင်းပိတ်ထားတယ်။သူလဲချင်းတော်ထဲမှထွက်လာလေသည်။တကားကိုသွားကြည့်တော့မင်းမင်းဤဖက်နှက်ကရှိနေသေးသည်ကိုတွေ့ရ၏။ဖက်နှက်ရှိသားပဲအိမ်သာတက်နေလားမသိဘူး။ရေချိုးကန်းနဲ့မူးလဲနေပြီထင်တယ်။နှင်းစီတို့နှစ်ယောက်သာနောက်ဖက်သို့ရှောက်ကာမီးဖွင့်ကြည့်တော့မင်းမင်းကိုမတွေ့ရပါဟာဒီကောင်ဘယ်ရောက်နေလဲရင်ထဲမှာဒိတ်ခနဲဖြစ်ရလေသည်အိမ်ကတိုက်ခန်းတကားတပေါက်တည်းရှိ၏သ
ထိုတကားမှထွက်မသွားဘူးဆိုတော့အိမ်ထဲမှာရှိရမည်ပေါ့နှင်းစီရောအိတ်ခမ်းထဲကိုဝင်မလာတာတော့တေချာသည်ဒါဖြင့်နှင်းစီအိတ်ခမ်းတစ်ခုစီတို့ကြပြကတိဝင်လိုက်မိသည်ရင်း၌ခင်အေးအိမ်နေသည်ခင်အေးချင်တော်အတွင်းသို့ငုံကြည့်လိုက်မိသည်ဖယားဖယားကိုငယ်ကိုငယ်ဒီမှာဟင်ဘာမှလဲဟဲ့ဒီမှာကြီးသမောင်းကိုငယ်ဒုက္ခပါပဲပြည့်တနာတော့တက်ပြီထင်တယ်အင်မတန်ဆိုးဝါးလာတော့အဖြစ်ပါပဲခင်အေးကသူ့အရာထဲမှာကွေးကွေးလေးအိမ်နေပြီမင်းမင်းကမူချင်တော်အတွင်းချင်းရင်ရှိဆောင်ပေါ်တွင်ခေါင်းအုံးကခြေထောက်ကခင်အေးနှစ်ဘေးတွင်စံတန်းလျက်ကိုယုတ်ကားရရှိနေလေသည်သူ့ထံမှတခုခုနဲ့ဟောက်တန်ထွက်နေပါသည်ခင်အေးကလည်းမနှိုးပါဘလို့လုံးမလဲကိုငယ်ဘလို့လုံးမလဲသူခေါင်းရှုပ်သွားပုံဖြင့်အဖြေရှာမရဖြစ်နေလေသည်နှင်းစီကပဲလှုပ်ရှားရတော်သည်ခင်အေးကိုချင်းအောင်အပြေသို့ရောက်အောင်ချင်းအောင်ကိုမှ၍သူမကိုနှိုးလိုက်ရသည်ဂရင်ပေါ်မှဆွဲနှိုးတာမို့သူမဘာမှမသိပဲအိတ်ချင်မူတူထလေသည်ခင်အေးဟဲ့ခင်အေးနှိုးပြီလားရှင်ဟုတ်ကဲ့ပါခိုင်းမလို့ရမလာလာငါ့အရာတွေဝင်အိဆန်းသူမကိုနှင်းစီတော့အိတ်ခန်းစီတို့ခေါ်လာရလေသည်ဒုက္ခပဲဘာများဖြစ်သွားသည်လဲမသိဘူးနော်သူမဘာမသိညာမသိအိတ်ရတဲ့တို့ဝင်လာလေသည်နှင်းစီတို့အိတ်ရတဲ့မှာတော့ခင်အင်းနဲ့ရွေးတူဖြစ်သောနှင်းစီဤသမီးရှိပါသည်သမီးကကိုရန်တက်ရန်တာစုနေဆဲဖြစ်သည်နှွေရသည်ပိတ်ရမို့မျက်နှာချက်ပန်းကတက်ဆင်ထားသောနှင်းစီတို့အခန်းမှာလာပေါင်းအိမ်ချင်းဖြစ်သည်ရခင်ကသူမသည်ခင်အေးအိတ်တော်ကလေးမှအိပ်ပြီးခင်အေးကသူမနဘေးချမ်းမြင်၌အိတ်ဆက်ခဲ့ခြင်းဖြစ်၏သူမအခန်းပောင်းဝင်ချိန်မို့ထိုကလေးပေါ်ခင်အေးရောက်နေခြင်းမှာဖះဖះအဲ့ဒီနေရာမှာသမီးလေးသာဆိုရင်နှင်းစီတို့ဘာလို့ရမည်လဲတပ်ပွဲပဲဖြစ်မလားအရွက်ကွဲပွဲဖြစ်မလားသူ့ကိုဘယ်လိုလုပ်မလဲကိုငယ်ကနှင်းစီကိုမေးလာပါသည်ဒါကိုကြတော့သူမဆုံးဖြတ်တော့ဘူးလားမသိပါဒီတိုင်းထားလိုက်ပေါ့မိုးလာရင်လည်းသူ့ကိုယ်သူသိလာမှာပဲကြည်ရတာတော့ဘာမှဖြစ်သေးပုံမရပါဘူးအဲ့ရမားရတာမျိုးဖြစ်မှာပေါ့ကွာခက်တယ်ဒီကောင်ကအလိုလိုက်မိတာမှားတာပဲဒီလောက်အထိလွန်လွန်းလာတာကိုတော့အိမ်တော်ရှင်မတယောက်နေနဲ့နှင်းစီတိမခံနိုင်မှာဒီကိစ္စသည်မိုးလို့ဖြစ်တာပဲဟု၍နားလည်ခွင့်လို့ရမိတာမန်လို့ရမဟုတ်ပါနင်ပြောရင်အရှက်ကွဲသွားမှာပေါ့နှင်းစီငါဟာငါပဲပြောပါမယ်နင်မသိသလိုနေလိုက်ပါအဲ့ဒါနှင်းစီခင်မုံဖြစ်ပါသေးရှင့်နနက်လင်းလာတော့သူပြောသလိုနှင်းစီမတိမတာနေလိုက်ရပါသည်မိမိတယောက်ဖျားကန်းနေသူပြန်လည်ရောက်ရှိအိတ်ဆက်နေခဲ့ပြီဖြစ်သည်ခင်အင်းမှာတော့နှင်းစီပြောပြသဖြင့်အဖြစ်အပျက်ကိုသိရှိသွားခဲ့ပြီဖြစ်လေသည်ဆက်သုံးလေးနှစ်အရွယ်မိန်းကလေးခမညာဘာကိုမျှခံစားမိပုံမရပါညီရတော့နော်အိတ်လိုက်ရင်စင်တက်နှင်းတော်တိမှာမဟုတ်ဘူးဒီလောက်လူကြီးတယောက်လုံးကိုချင်တော်နဲ့ရောက်နေတာမတိဘူးလို့ဟဲ့ကျမအရင်အိတ်ချင်နေတာအမရဲ့ခါတိုင်းဆိုနိုးပါတယ်ဒီနေ့ဘလို့ဖြစ်မှန်းကိုမသိတာကျမဒီလူကြီးကိုကြည့်မရတာတော်ကြပြီအရင်မှရိုင်းတာပဲအေးပါနေပါမှဖြစ်သွားတာပဲကျေးဇူးတင်လိုက်ပါအောင်ထိုနေ့မှာပဲကိုငယ်ကမင်းမင်းကိုပြောပြခဲ့သည်ဟုသိရပါသည်သူကနှင်းစီအတန်လိုလိုကြားရသည်တဲ့ဒီအခန်းမှာလွတ်တဲ့ဝင်းအိတ်ဟုပြောတယ်လိုလိုပဲတဲ့လူကိုများဆွဲထည့်နေသေးသည်အတော်အတင့်ရဲတဲ့ကောင်းလေးပါပဲဘာပဲဖြစ်ဖြစ်ဒီလိုဖြစ်လိုက်ပြီးနောက်မှာအိမ်ကိုမလာရတာတော့အမှန်ပဲဖြစ်၏မင်းမင်းမမဟုတ်မိသည့်အရက်ဖော်ကိုမဆိုကိုငယ်ကဆိုင်တို့သာခေါ်သွားခဲ့လေသည်ကိုငယ်အပေါ်နှွေးထွေးမှုပျောက်သွားခဲ့တာကြာပြီဖြစ်ပါသည်သူအရက်တွေတရံလုံးတောက်ရင်စားတော့ဆိုင်တကာမှလှဲ့လေကြက်စားခဲ့စဉ်ကလေးကဆိုပါတော့နှင်းစီနဲ့အိမ်တော်ကြကားစဉ်ကကိုငယ်သည်လူပိန်ကလေးဖြူနှွဲ့နှွယ်ကလေးပျော့စီစီကလေးနုနုနယ်နယ်ကလေးပါပဲဈေးဌာနရောက်တော့မှပုံစံပြောင်းသွားခဲ့ရတာလေအခုတော့ဝါဖိုင်ဖိုင်ဖောတွတ်တွတ်နဲ့နေရဲရဲမျက်နှာဖြစ်ပါနှင်းစီအသေးတွေတစ်ဆက်ဆက်တုံးကခန်းစားရပါသည်ဒီလိုဖြစ်တာဘသူအဖြစ်တွေလဲဘလောက်ရင်နာစရာကောင်းလိုက်တယ်လဲဦးဝင်းအောင်ကလည်းအတူတူပဲစကားပြောရင်ဟိုတို့ကျင်တာလိုလိုဒီတို့ကျင်တာလိုလိုနဲ့ဖေဖေကလည်းသူတို့လာရင်အရက်တောက်ဖို့ပဲတည်ရတော့တာတမီးအိမ်မှာကိုမနေချင်တော့ဘူးမေမေခီးသွားတဲ့အခါတမီဖော်ဝါအိမ်မှာသွားနေမှာပဲဒီအကြောင်းကိုကိုငယ်နဲ့ဆွေးနွေးလျင်ဘာဖြစ်လာနိုင်ပြီလဲအရွယ်ရောက်လာပြီဖြစ်တော့မိမိတမီဘဝကိုဘာကြောင့်ထဲ့မစင်းစားရသလဲဆိုလျင်ငါ့ကိုရှာမရှိနဲ့နေတက်နိုင်ရင်ခေါ်သွားဟူရေးသာအဖြေပေးမိလူစားမျိုးဖြစ်ပါသည်နှင်းစီဘာဆက်လုပ်နေပါသလဲရှင်ဒ
ီတစ်ခါခီးအတွက်တော့သမီးတွေရောသားတွေပါနှင်းစီနဲ့အတူပါလာကြလေသည်ကလေးတွေနဲ့မို့ကုန်ကြားစည်းပို့၍ခီးမတွင်သည်မှန်တော်လဲအိမ်မှာထားမပြည့်ခဲ့ရနိုင်ပါပကညာဦးမှာ15ရက်ကြာခဲ့ပါသည်တဲခိုစရာအသင့်ရှိတော်လဲစားစည်းအိမ်နဲ့အထွေထွေကငွေ1000ကျော်ကုန်နေသည်အိမ်ကိုပြန်မဝင်ကျင်တော်လဲကျောင်းဖွေရဲ့နေပြီမို့ကလေးတွေမပြန်မဖြစ်ကြပါအမကြီးဒီမှာကြည့်ပါဦးဟဲရောက်လျင်ရောက်ချင်းစောင့်နေထွေးဆိုတယ်လို့ပါပဲလားနှင်းစီအိမ်ခန်းထဲမှာဂရင်ပေါ်တွင်မီးလောင်လာသောမှွေရကြီးကိုရင်းနှင်းဖွယ်ရာတွေ့ရပါသည်ဖေဖေဒါဘသူကြောင့်လဲဟိုကောင်းနေပေါ့အိမ်လာအိတ်ကြတာလေစစ်လေးတောင်ရဲ့အိတ်ပြောသွားတာတဲ့မီးလောင်နေတာဘသူမှမသိရဘူးမီးခိုးတွေဥလားမှနိုးကြတော့တာတော်ပါသေးရဲ့တခြားခန့်နေမသိကြလို့နှင်းစီရင်မောရပြန်လိပြီနေပါဦးအဲ့ကမ်းမှာမအိပ်ပဲဘာဖြစ်လို့သူများအိပ်ရပေါ့လာအိပ်တာတော့ကိုငယ်ခန့်ရောဘာဖြစ်လို့ခွင့်ပြုတာတော့မလဲမလာကြနဲ့လို့ပြောတာပဲနေလို့မရှိတော့လာကြတာပေါ့သူ့အဝိနဲ့သူပြန်ပါပြီချုပ်ခိုင်းပါမယ်နှင်းစီကအိုးမီးလောင်ပြီးသားမှွေရကြီးနမိတ်မရှိနဲ့မအိပ်နိုင်ပါဘူးဒါကြီးကိုသူတို့ကသာပေးလိုက်အစ်စ်ပြန်ဝယ်ပေးလို့ပြောဟင်းသမီးတို့တော့ကြောနာတော့မှာပဲမင်းမင်းပြန်ဝင်ခိုင်းပါဖေဖေရာငါပြောလို့ဘယ်ကောင်းမလဲမတော်တဆဖြစ်တာပဲဟာသမီးပြောပေါ့ကလေးပြောတော့ပိုကောင်းတာပေါ့ပြောမယ်သမီးကတော့ပြောမှာပဲဒါပေမဲ့ဖေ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 တပည့်ကလာအောင်မှာမို့လားမင်းမင်းပြန်ရင်လာမှာမဟုတ်တော့ဘူးလာတော့လာမှာပါသမီးရာတွေ့တဲ့အခါပြောလိုက်ပေါ့လောလောဆယ်မှာဖြားနေတာအိမ်နေကြပါသမီးတို့အခုခီးတော့တော့လဲပွင့်ရနေအေးရတာမို့လားအေးရတာပေါ့ဖေဖေရဲ့မမေမိတ်ဆွေကအကုန်စီစဉ်ပေးတာပဲသမီးတို့လည်းဖေရတွေအနှံ့လိုက်ပို့ပေးတာနှင်းစီတက်ပြင်းချခဲ့ရပါသည်အိမ်မှာလောင်မသွားတာတော်သေးတာပေါ့လေမဟုတ်ရင်ခုလောက်ဆိုအချုပ်ထဲဝင်နေရပြီနှင်းစီတိတ်ကိုမပြောချင်ဘူးကိုငယ်ကိုကိုကိုလည်းပြန်စင်ညုံနှင်းကိုနေလဲစင်ညုံလေအခုနေပတ်စံဘလောက်ကုန်လာခဲ့တယ်လဲနင်းစာရီးလို့ရမှာနေခါရောကာမီးရဲ့လားနေသွားနေတော့ကွန်ပျူတာစာစီဖို့ဆိုလားလာတောင်းသေးရဲ့ငါ့အိမ်မှာအကျွေးလာထောင်ခံရတာချက်တီကိုရုပ်တယ်နှင်းစီပတ်စံကိုလိုတလိုတုံးနေရတာရေးများမှတ်နေလားဟင်ဒီလိုသာချက်ချက်ပြုံးတနစ်နေဒုက္ခရောက်မယ်ပါးကဲ့လျင်နားပြန်ကြိုက်တတ်သည်သူနေရာတိုင်းတွင်အချက်ချာချာပြန်လဲချေပါတတ်သည်သူသူတစ်ပါး၏အာနေချက်ပေါ်တွင်ဖိနှင်းကအနိုင်ယူတတ်သည်သူထို့သူသည်နှင်းစီ၏ခင်မိုးဖြစ်သည်ဆိုပါကနှင်းစီဘာကြောင့်အိမ်ငါရှာတယ်ဟူသောအဖြစ်ကိုထင်ရှားစွာသိတာနိုင်ပါပြီမဖြစ်သေးပါဘူးနှင်းစီရဲ့နေတရတဲ့ဒီကလေးတွေကိုဘလို့တောင်းဝင်ယူမှာလဲယူနိုင်အောင်ယူရမှာပဲတကယ်ချင်းရဲ့အမေကိုရင်ဖွင့်မရတော့တကယ်ချင်းနှဲ့ရင်နဲ့အိမ်မင်းရပြန်လေသည်ဒီလိုလုပ်ပါလားနေသမီးနှစ်ယောက်ကိုခေါ်သွားလေတားနှစ်ယောက်ကိုတော့သူ့အဖေနဲ့ထားခဲ့ပေါ်နှင်းစီရာတားတွေကိုလည်းစိတ်မချနိုင်ပါဘူးဟဲ့အဖေနဲ့သာထားခဲ့ရင်ငငယ်ရွယ်နဲ့အရဲသမားတွေဖြစ်ကုန်မှာပေါ့ဟဲ့သားတွေကလည်းနေခဲ့မှာမဟုတ်ပါဘူးသားတို့ကဘလောက်စင်းရင်စင်းရင်မင်းမင်းနဲ့ပဲနေကျင်တယ်လို့ပြောကြတယ်နေဘယ်နိုင်မှမလဲနှင်းစီရဲ့တစ်ဖက်ကလည်းကလေးစီကတော့သူ့စီကရအောင်တောင်းအောင်ပါပေါ့ငါတို့ချိုးချံချွေးတာနေမှာလဲအရေးကြီးတာကလုံခြုံစိတ်ချဖို့ပါဘလောက်ပဲဆရတောက်ရနေပါစေဘလို့ပဲတိုက်ကြီးနေပဲနေရပါစေလုံခြုံစိတ်ချမှုမရှိရင်ပါအတိတ်ပဲမှမရှိဘူးနှဲ့ကြီးရဲ့အေးလေကောင်းကားမှမလုပ်ပဲကိုမိုးဆူတော့မှာပေါ့နေဆုံးဖြတ်ပြီးရင်တော့ငါကူညီပါမယ်အိမ်တလုံးတက်တက်တတာနဲ့ရအောင်ငါရှာကြည့်ပေးပါမယ်ကျေးဇူးတင်ပါတယ်နှဲ့ကြီးအိမ်ကနေမိအစုကိုသမီးသားအားလုံးကတပြိုင်နဲ့ထောက်ခံကြလေသည်သမီးကြီးကတော့မေမေနဲ့ဖေဖေတရားဝင်တော့မကွာရှင်းရဘူးနော်သမီးချက်တယ်အခုလိုတကွဲစီနေတာတော့သမီးတို့ဟိုသွားဒီနေလှုပ်လို့ရတာပေါ့ဖေဖေကိုလည်းပြစ်မထားရပါဘူးမမေရဲ့သမီးတို့မရှိရင်သူ့ရဲ့တွေပို့တော့ပြီးမင်းမြေသေးလိမ့်မယ်နှင်းစီရဲလိုက်မိပါသည်သမီးတို့ရှိတော့ရှော့တော့တယ်လားကွယ်အေးလေဒါပေမဲ့အဖေကတော့အဖေပါပဲမမေကတော့ကို့အဖေကိုစိတ်နိုင်ရမယ်စော်ကားရမယ်မချစ်ရဘူးလို့မပြောပါဘူးသမီးတို့လုံခြုံစိတ်ချမှုမရှိတဲ့နေရာကနေဆွဲထုတ်ခဲ့တာတတ်တတ်ပါပဲကွယ်တနည်းနည်းမှာတော့သူပြောင်းလဲကြံပြောင်းလဲတော့မှာပေါ့ကွယ်အဲ့ဒီအခါတိုက်တိုက်ဝုံဝုံပြန်နေကြတာပေါ့သမီးရဲ့သမီးမျက်ရည်ကျပါသည်နှင်းစီစိတ်မကောင်းပါသို့တော့ဝါမုံငွေမီတပတ်လိုမှာတော့နှင်းစီနဲ့သမီးသားတွေ
မြို့သိကြီးရဲ့တနေရာမှာအိမ်ကနေပြေးခဲ့ကြပါသည်ထို့အိမ်မှာသမီးနဲ့သားတွေလုံခြုံစိတ်ချမှုအရာတာကိုပြေဝစွာခံစားစီရမည်ဟုနှင်းစီခိုင်မာစွာဆုံးဖြတ်ထားလျက်ရှိပါသည်အဲ့ဒါနှင်းစီမှားခဲ့ပါသလားရှင်